ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်ခင်ဗျာ။ဇင်ဘာဝေနိုင်ငံမှာနှစ်ပေါင်း38နှစ်ကြာအုပ်ချုပ်ခဲ့တဲ့သမ္မတရောဘတ်မူဂါဘေအနေနဲ့ဘယ်အချိန်မှဘလို့ပုံစံနဲ့အာဏာကိုဆွံ့လွတ်မလဲဆိုတဲ့အပေါ်အတိအမပြုနိုင်တဲ့သတင်းတွေမျိုးမျိုးထွက်ပေါ်နေပြီးနိုင်ငံရေးအရာမရေမရာအခြေအနေတွေလည်းပေါ်ပေါက်နေစေဖြစ်ပါတယ်။သူရဲတန်ယုံမရှိဘဲအာဏာကိုထိန်းချုပ်ခဲ့တဲ့စစ်တပ်ကတော့မူဂါဘေကိုနေအိမ်မှာထိန်းသိမ်းထားတာပါ။ကမ္ဘာမှာအသက်အကြီးဆုံးနိုင်ငံခေါင်းဆောင်တဦးအဖြစ်အသက်93နှစ်အရွယ်မူဂါဘေကတော့ရာထူးကနေထွက်ပေးဖို့ညှဉ်းဆန်နေပြီးအသွင်ကူးပြောင်းရေးအစိုးရတရက်စီအာဏာလွှဲပေးဖို့ပြောဆိုနေကြောင်းလဲနှိစက်သူတွေကဆိုပါတယ်အစိုးရအသည့်ဖွဲ့စည်းရမှာပါဝင်ဖို့ပြည်ပမှာတိတ်ချောင်နေကြသူတွေဖြစ်တဲ့ဒုသမရဟောင်းအမာဆင်နန်ဂါဝါနဲ့အတိုက်ခံကောင်းဆောင်မော်ဂန်ရှန်ဂီရိုင်းတို့ဟာလည်းဇင်ဘာဝေကိုပြန်လာနေကြကြောင်းသတင်းတွေကဖော်ပြနေကြပါတယ်ခင်ဗျာနဂျီးရီးယားနိုင်ငံကမတိမငြိမ်ဖြစ်နေတဲ့ဘော်နိုပြည်နယ်ရင်းကမိုက်ဒူဂူရီမြို့မှာအသေးခံဘုံးကဲသမား၄ဦးအသေးခံဘုံးခွဲတိုက်ခိုက်တာကြောင့်၁၄ဦးထက်မနည်းသေဆုံးပြီးတော့၂၉ဦးဒဏ်ရာရသွားပါတယ်။ဘိုကိုဟာရန်အစွန်းရောက်တဲ့အခြေစိုက်လှုပ်ရှားခဲ့ရာမိုက်ဒူဂူရီမြို့ရင်းကမူနာရက်ွက်အတွင်းမှာမျိုးသား၂ဦးနဲ့မျိုးသမီး၂ဦးတို့ကအသေးခံဖောက်ခွဲတိုက်ခိုက်ခဲ့တာပါ။အသေးခံဘုံးကဲသမား၄ဦးတို့ကမျိုးရင်းလူထူတတ်တဲ့နေရာတွေကိုပြစ်မှတ်ထားဖောက်ခွဲခဲ့တာလို့ရဲအဖွဲ့ပြောခွင့်ရဗစ်တာအစ်ဆူခူကပြောပါတယ်။နိုင်ဂျီးရီးယားနိုင်ငံမှာတင်းကျပ်တဲ့အစ္စလာမစ်ဥပဒေနဲ့အုပ်ချုပ်တဲ့ဒေသတစ်ခုပေါ်ဆောင်နိုင်ရေးအစိုးရကို၈နှစ်ကြာတိုက်ခိုက်ခဲ့တဲ့ဘိုကိုဟာရမ်ဆွေးရောက်တဲ့လက်ချက်နဲ့လူပေါင်း2000ကျော်သေဆုံးခဲ့ပါတယ်မြန်မာနိုင်ငံကရိုဟင်ဂျာအရေးနဲ့ပတ်သက်ပြီးတော့လူမျိုးစုအလိုက်ရှင်းလင်းဖယ်ရှားမှုလို့တုံ့နှံပြီးဒါကိုရှုတ်ချတဲ့စွန့်ပြချက်ကိုအမေရိကန်အောက်လွတ်တော်နိုင်ငံသားရေးရာကော်မတီကဗိုလ်ရုံးနေမှာအတည်ပြုလိုက်ပါတယ်ကော်မတီဥက္ကဋ္ဌဖြစ်တဲ့ကယ်လီဖိုးနီးယားပြည်နယ် Republican အမတ်Ed Rice ကဆုံးဖြတ်ပြောင်းချက်ကိုကူကိုအတည်ပြုပေးခဲ့တာဖြစ်ပြီးအဲ့ဒီထက်ကဆုံးဖြတ်ချက်တစ်ခုမှာတော့ Rohingya တွေကိုလူမျိုးစုအလိုက်ရှင်းလင်းဖယ်ရှားမှုတွေကိုရှုတ်ချထားပြီးတိုက်ခိုက်မှုတွေအဆုံးသတ်ဖို့နဲ့မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီတွေချက်ချင်းပြန်ပေးခွင့်ပြုဖို့တောင်းဆိုထားပါတယ်။သတင်းချင်းချက်ကိုတင်ပြခဲ့တာပါခင်ဗျာ။